ဒီနေ့တနင်္လာနေ့လေးရနေပြီးတော့ပရိသတ်တွေကိုကျိုးစိုးလိုက်ပါစေခင်ဗျာဒီနေ့မှာဆိုလို့ရှိရင်ပရိသတ်တွေအတွက်စုံလင်လာတဲ့အနေဖြင့်ရှောင်းဝန်းကမြန်ကွင်းသတင်းတွေအားလုံးကိုကျွန်တော်ယူဆောင်လာခဲ့ပါတယ်ခင်ဗျာဒီတော့ပရိသတ်တွေကိုကျွန်တော်တို့ဒီအစီအစဉ်ကိုကြည့်နေတဲ့အချိန်တွင်းမှာပဲဒါဟိုက်လိုက်စတရီမင်းကြည့်လို့ရမယ် ဒီနေ့မှာပါဝင်သားမဲ့အကြောင်းအရာတွေဆိုလို့ရှိရင်နိုဝင်ဘာလ9ရက်နေ့မှာနေပြီးတော့9ရက်နေ့အထိမြန်မာအဗန်ပတ်မှာကျင်းပပြုလုပ်ခဲ့တဲ့အတ်50အတ်အက်ဇီဘီရှင်ပကြီပပုအနုပညာပြပွဲအခမ်းအနားနောက်ပြီးတော့ဒရိုက်တာသားကြီးရိုက်ကူးထားတဲ့အညာသင်္ဘောသီးတို့နာမည်ရတဲ့ဗီဒီယိုဇာတ်ကားကိုသရုပ်ဆောင်မြင်းမြတ်ခိုင်နေဝင်တိုးဆက်တို့နဲ့ရိုက်ကူးနေမှုမြင်ကွင်းတွေရဲ့နောက်ပြီးတော့သ
ပြည်သူများခင်ဗျာဒီနေ့အမှုပညာမူကောင်းရဲ့အစီအစဉ်မတင်ဆက်သေးခင်မှာကျွန်တော်တို့ရဲ့ဒါဒီနေ့မှာမွေးနေ့ကြောက်ရတဲ့အမှုပညာရှင်တွေအတွက်မွေးနေ့ဆုမွန်ကောင်းလေးတောင်းပန်ကြပါရယ်ဒီနေ့တနင်္လာနေ့မှာမွေးနေ့ကြောက်ရတဲ့အမှုပညာရှင်တဦးရှိနေပါရယ်သူကတော့ဒရိုက်တာဝေလူဝတ္တန်ပဲဖြစ်ပါရယ်ခင်ဗျာဒီတော့ဒရိုက်တာဝေလူဝတ္တန်အနေနဲ့ဒီနေ့ကြောက်ရတဲ့မွေးနေ့မှသည်နောင်လာမယ့်မွေးနေ့တွေအထိအောင်မြင်တဲ့ဒါဒရိုက်တာတယောက်ဖြစ်ဒါအနည်းပညာရှင်တရားအဖြစ်ရှေ့ဆက်ရည်တည်သွားနိုင်ပါသေးလို့ကျွန်တော်တို့ရဲ့အနည်းပညာမောကောင်းငယ်အစီအစဉ်ကနေပြီးတော့မွေးနေ့ဆုမွန်ကောင်းလေးတောင်းပန်ချင်ပါတယ်ခင်ဗျအနည်းပညာရှင်ပရိသတ်များခင်ဗျာ Art 15 Art Exhibition ပကြီးပပုအနည်းပညာပြပွဲကိုတော့မြန်မာ Event Park MEB မှာပကြီးပပုအနုပညာလက်ရာများစွာကိုပြည်သက်တွေအနေနဲ့တဝါးကြီးကြည့်ရှုခန်းစားရမှာဖြစ်လို့မျိုးအထူးအစီအစဉ်လည်းရှိပါတယ်ဒီအစီအစဉ်တွေကတော့ကျောင်းသားကျောင်းသူတွေကိုပကြီးပညာအမွေလက်ဆင့်ကမ်းပေးမယ့်အစီအစဉ်တွေလက်တွေ့ရေးဆွဲတရုပ်ပြမယ့်အစီအစဉ်တွေများစွာပါဝင်တဲ့ Art 15 Art Exhibition ပကြီးပပုအနုပညာပြပွဲဖြစ်ပါတယ်ခင်ဗျာပကြီးပပုအနုပညာပြပွဲမှာဆိုရင်တော့ပြည်သက်တွေအနေနဲ့ပကြီးပပုလက်ရာပေါင်း400ကျော်ကိုတွေ့ရှိခန်းစားနိုင်မှာဖြစ်ကြောင်းတည်င်းပြီးတင်ဆက်ရင်းနဲ့ဒီနေ့အနုပညာမိုးကောင်းကင်အစီအစဉ်ကနေပြီးတော့ပြည်သက်များအတွက် Art 15 Art Exhibition 2015ရဲ့ပကြီးပပုအနုပညာပြပွဲဖွင့်ပွဲအခမ်းအနားပုံရိပ်တွေကိုတင်ဆက်ပေးလိုက်ရပါတယ်ရတာတဲ့အဓိကရည်ရွယ်ချက်ကတော့ဒီပကြီးပပုကျန်တဲ့အတတ်ပညာရှင်တွေရဲ့လက်ရာတွေကတော့ပညာရှင်တိုင်းကပြသခြင်းနဲ့စိတ်ကတော့ရင်ထဲမှာအမြဲရှိကြတဲ့လူတွေကြီးရွယ်ပေါ့နော်သို့တော်ညာလဲဒီလိုပြပွဲကြီးဖြစ်ဖို့ဆိုတဲ့ဟာတော်တော်လေးခဲရင်တာပေါ့နော်ကိုကြီးပံပိုးတဲ့လူတွေလည်းရှိဖို့လိုတယ်အဲ့တော့အခုကြတော့ဒီ4 TV Forever Group ကနေကုညီပံပိုးပြီးတယ်ဆိုတဲ့အခါကျတော့အခုလိုကြီးကျယ်ခမ်းနားတဲ့ပွဲကြီးကိုပြသခွင့်ရတယ်ပေါ့နော်ဒါကြောင့်မို့လို့ပကြီးဆရာတွေကလည်းအားလုံးဝမ်းပန်းသာသာရှိနေကြတယ်ဆိုတာလေးကိုလည်းပြောချင်တယ်ပါဒီရဆိုပြင်မနေ့ကပါဒီမှာလေဟို F4 ဘွဲမှာလဲကုညီပေါခဲ့ပါတယ်ဟို F15 ဘွဲမှာလဲပေါခဲ့နည်းနည်းရှိပါပြီဟိုကျွန်တော်ကပကြီးဘဘူးကအစည်းအဝေးကျင်းပပွဲတွေမှာလဲအမြတ်တစေပေါကုညီခဲ့ပါတယ်အဲ့လိုပေါခဲ့ရတော့ 4G ဘွဲကလဲအကုန်ကုန်မြတ်ပါတယ်ခင်ဗျာတကောင်ကောင်ပေါ့အဲဒီလိုပြန်တန်းနေတဲ့အကောင်လေးပေါ့လွင့်မျောနေအဲအဲ့လိုမျိုးဆိုတော့ဒါနှက်ကလေးနှက်ကောင်ပေါ့ပြန်နေတဲ့တောင်းပန်ဖြန့်ပြီးတော့ပြန်နေတဲ့ပုံစံလေးကိုပြီးတော့အဲအဲ့ဒါလေးရွေးပြီးတော့ရွေးချယ်ပြစ်ပါရွေးချယ်ပြစ်ပါတယ်ဒီလိုမျိုးပေါ့နော်ပကြီးဆရာတွေအများကြီးနဲ့အဲပူပေါင်းပါဝင်ပြီးတော့ပြသတာဝမ်းသာပါတယ်
ကောင်းလဲယူပါတယ်ဒီလိုမျိုးပွဲကြီးမှာပါဝင်ခွင့်ရတော့ပေါ့နော်ဆရာကြီးရဲ့အကူအညီတွေကြောင့်လဲပါပါတယ်အမအလုံးမအားတဲ့ကြားတွေကဒီလိုမျိုးလေးပါတယ်ဆိုတော့ဝမ်းသာပါတယ်ပျော်ရွှင်ပြီးပါတယ်ရှင်